မင်္ဂလာပါအခရာတက်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရုပ်ရှင်တွေကြီးရဲ့အခါမှာ rating တွေအကြောင်းကိုလည်းကြားဘူးနာဝရှိကြပါလိမ့်မယ်ဒါပေမဲ့ကျွန်တော်ပြောချင်တာက IMDb တို့ Rotten Tomato တို့လိုမျိုးရုပ်ရှင်တွေကောင်းမကောင်းဆုံးဖြတ်တဲ့ rating မျိုးကိုပြောချင်တာမဟုတ်ဘူးဆိုတော့ H rating အသက်ကန့်သက်ချက် rating တွေကိုပြောချင်တာပါဆိုတော့ဒီ H rating တွေကိုဘယ်ပေါ်မှာမူတည်ပြီးတော့သတ်မှတ်ကြတာလဲဆိုတော့ကျွန်တော်အဓိကအနေနဲ့အချက်၅ချက်ရှိတယ်ဆိုတော့ပထမတစ်ချက်ကတော့ violence ပါဆိုတော့ violence ဆိုတော့ဒီရုပ်ရှင်ကားတွေထဲမှာကျွန်တော်တို့တက်ခမ်းဖြတ်ခမ်းတွေကျွန်တော်သွေးတန်ရဲဇက်ဝင်ခန်းမျိုးတွေနောက်ရုံရှာဆက်စုပ်ဖွယ်ရာဇက်ဝင်ခန်းမျိုးတွေပါဝင်မှုနောက်ထပ်တစ်ခုကတော့ကျွန်တော်တို့ substances ပါ substances ကတော့ကျွန်တော်တို့ဒီရုပ်ရှင်ကားထဲမှာဒီ drugs တွေနောက် cigarette တောက်တဲ့ဇက်ဝင်ခန်းတွေနောက် alcohol အသုံးပြုတဲ့ဇက်ဝင်ခန်းမျိုးတွေဒါတွေပါဝင်မှုပေါ့သတ်မှတ်တယ်နောက်တစ်ခုကတော့ကျွန်တော် language ပါဆိုတော့ language ကတော့ကျွန်တော်တို့ဒီနည်းနည်းဆဲတဲ့စကားလုံးတွေနောက်ဒီကြမ်းတမ်းတဲ့စကားလုံးတွေပေါ့မူတည်ပြီးတော့သတ်မှတ်တယ်နောက်တစ်ခုကတော့ nudity ပါဆိုတော့သူကအဖော်ချွတ်ဇဝင်ခန်းတွေအများကြီးပါဝင်တာဖော်ဖော်တီတီတုံးထားတာဒါမျိုးတွေပေါ်မူတည်ပြီးတော့သတ်မှတ်တယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ sexual ပါ sexual ဆိုတော့ကျွန်တော်တို့ဒီ sexual content တွေအများကြီးပါဝင်တယ်ဒီစကားမျိုးတွေဒါမျိုးတွေကိုကျွန်တော်တို့အသက်ကန့်သက်ချက် rating အနေနဲ့ကန့်သက်ထားပါတယ်ဆိုတော့ကျွန်တော်ရုပ်ရှင်တွေမှာဆိုရင်တော့ Motion Picture Association MPA လို့ခေါ်တဲ့ဖွဲ့စည်းကနေသတ်မှတ်ထားတဲ့ rating H rating ကိုကျွန်တော်တို့အများဆုံးအသုံးပြုကြတယ်ဆိုတော့သူရဲ့ rating တွေအကြောင်းကိုကျွန်တော်နည်းနည်းလေးရှင်းပြချင်ပါတယ်ဆိုတော့သူရဲ့ rating တွေမှာဆိုရင်တော့ပထမတစ်ခုအနေနဲ့ G for general audience ပါဆိုတော့ရေဘူးရအားဖြင့်ကျွန်တော်အကုန်လုံးနှီးပါကြည့်လို့ရတယ်ဆိုတဲ့စကားမျိုးနောက်တစ်ခုကတော့ကျွန်တော်တို့ PG ပါ PG ကတော့ကျွန်တော်တို့ parental guidance ပေါ့လေဆိုတော့ကလေးသူငယ်တွေကြည့်ရှုမယ်ဆိုရင်မိဘအုပ်ထိန်းမှုအောက်မှာပဲကြည့်ရှုသင့်တဲ့စကားမျိုးပါနောက်တစ်ခုကတော့ PG သက်သင်းပါဆိုတော့ PG သက်သင်းကတော့ကျွန်တော်တို့73နှစ်အောက်ကလေးငယ်တွေကြည့်ရှုမယ်ဆိုရင်တော့ကျွန်တော် parental strongly guidance ပါဆိုတော့ဒီမိဘတွေကကြက်မတ်မတ်နဲ့ဒါကြည့်ရှုပေးရမယ့်စကားမျိုးပေါ့ဆိုတော့နောက်တစ်ခုကတော့ R rated ပါ R rated ဆိုတာတော့ R for restrict လို့ခေါ်ပါတယ်ဆိုတော့သူကတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်18နှစ်အောက်ကျွန်တော် teenagers တွေဒီကလေးသူငယ်တွေတော့မကြည့်ရှုသင့်ဘူးပေါ့လေဆိုတော့18နှစ်အောက်ကလေးသူငယ်တွေကြည့်ရှုမယ်ဆိုတဲ့အခါမှာကျွန်တော် parental strongly guidance ဆိုတော့မိဘတွေကကျွန်တော်တို့ဒီကြီးကြပ်မှုနဲ့အတူဒီစကားမျိုးတွေကို18နှစ်အောက်ကလေးတွေကိုပြသတဲ့နဲ့ဆိုတော့မိဘတွေကလည်းဒီလိုရုပ်ရှင်စကားတွေကိုမပြသခင်မှာဒီရုပ်ရှင်ကားတွေမှာဘယ်လိုမျိုးဇာတ်ဝင်ခန်းမျိုးတွေပါဝင်နေဆိုတာကိုကြိုတင်ပြီးတော့သိရှိထားသင့်ပါတယ်ဆိုတော့နောက်တစ်ခုကတော့ NC17 မှာ NC17 ကတော့ကျွန်တော်ရှင်းပါတယ်ကျွန်တော်18နှစ်အောက်တွေလုံးဝကြည့်ရှုခွင့်မရှိတဲ့ရုပ်ရှင်စကားမျိုးပါဆိုတော့ game တွေမှာဆိုရင်လည်းကျွန်တော်တို့ H rating အသက်ကန့်သက်ချက်တွေရှိကြပါတယ်ဆိုတော့ကျွန်တော်တို့ငယ်ငယ်တုန်းကတော့ကျွန်တော်တို့ဒီgame တွေပေါ့လေ rating မမီတဲ့ game တွေစောမိတတ်ကြတယ်ဥပမာကျွန်တော်တို့ God of War တို့လို game မျိုးတွေ Resident Evil တို့လို game မျိုးတွေဆိုတော့သွေးတန်ရဲဇာတ်ဝင်ခန်းတွေပါဝင်တဲ့ game မျိုးတွေကျွန်တော်တို့စောမိခဲ့ကြတယ်ဆိုဒါပေမဲ့ကျွန်တော်တို့ game တွေမှာလည်းကျွန်တော် H rating အသက်ကန့်သက်ချက်တွေရှိပါတယ်ဆိုတော့ entertainment software rating board လို့ခေါ်တဲ့ကျွန်တော် ESRB Association ကနေပြီးတော့သတ်မှတ်ထားတဲ့ rating ကိုကျွန်တော်တို့ game တွေမှာအများဆုံးအသုံးပြုလေးရှိကြတယ်ဆိုတော့အဲ့ဒီ rating တွေကိုကျွန်တော်နည်းနည်းရှင်းပြချင်ပါတယ်ဆိုတော့ပထမတစ်ခုကတော့ E ပါဆိုတော့ EC ပေါ့လေ EC ကတော့ကျွန်တော် early childhood ပါဆိုတော့သူက3နှစ်အထက်ကလေးငယ်တွေစော်လို့ရတဲ့ game မျိုးကိုပြောချင်တာဒါပေမဲ့ကျွန်တော်တို့3နှစ်အောက်ကလေးတွေကတော့ game တွေလုံးဝမစော်သင့်သေးပါဘူးသူတို့ကတော့အယုတ်တွေပါတယ်နဲ့ပဲစော်သင့်တဲ့အသက်အရွယ်ပါဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့E ပေါ့ E for everyone ပါ E for everyone ဆိုပေမဲ့ကျွန်တော်တို့က6နှစ်အထက်ကလေးတွေရောလူကြီးတွေရောစော်လို့ရတဲ့ game မျိုးတွေကိုပြောချင်တာပါဆိုတော့နောက်ထပ်တစ်ခုကတော့ E10 plus ပါ E10 plus ကတော့ကျွန်တော်10နှစ်အထက်ကလေးတွေလူကြီးတွေစော်လို့ရတဲ့ game မျိုးပါဆိုတော့နောက်ထပ်တစ်ခုကတော့ T ပါ T for 10ပါဆိုတော့ T14 ဆိုတော့ကျွန်တော်73နှစ်အထက်ကျွန်တော် teenager တွေရောကျွန်တော်လူကြီးတွေရောစော်လို့ရတဲ့ game မျိုးတွေနောက်ထပ်တစ်ခုကတော့ M ပါ M for mature ပါ M for mature ကတော့ကျွန်တော်တို့18နှစ်အထက်ကျွန်တော်လူကြီးတွေစော်ရမယ် game မျိုးတွေပါဆိုတော့နောက်ဆုံးတစ်ခုကတော့ကျွန်တော် AO လို့ခေါ်ပါတယ် AO ကတော့ adult only ပါဆိုတော့သူကတော့ရှင်းပါတယ်ကျွန်တော်18နှစ်အထက်တွေပဲကျွန်တော် adult လူကြီးတွေပဲစော်လို့ရတဲ့ game မျိုးတွေကိုသတ်မှတ်ထားတာပါဆိုတော့ကျွန်တော်ဒီနေရာမှာတခုပြောချင်တာကကျွန်တော်လူကြီးမိဘတွေအနေနဲ့ဒီ H rating system တွေအကြောင်းကိုကျွန်တော်ကောင်းကောင်းနားလည်ထားတဲ့နဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလေးသူငယ်တွေအရွယ်မရောက်သေးတဲ့သူတွေ pre-teenagers တွေအနေနဲ့ဒီလိုမျိုး rating မမီတဲ့ရုပ်ရှင်တွေကြီးမိတာ game တွေစောမိတာကျွန်တော်တခြား application တွေသုံးမိတာမျိုးဆိုရင်အတူယူမှားတာပေါ့လေကျွန်တော်ဒီဘယ်လိုခေါ်မလဲခုနကကျွန်တော်ပြောခဲ့တဲ့drugs တွေ secret တွေ alcohol တွေဒါမျိုးတွေအတူယူမှားတာတွေရုံရင်ကြမ်းတဲ့စကားမျိုးတွေအတူယူမှားသွားတာမျိုးတွေနောက်တစ်ခုကကျွန်တော် horror movie တွေဒီတက်ခမ်းဖြတ်ခမ်းတွေကိုကြီးမိတဲ့အခါမျိုးတွေမှာကျွန်တော်တို့ဒီငယ်ဘဝပေါ့လေ trauma တွေပါတယ်ရရှိသွားနိုင်တယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့လူကြီးမိဘတွေအနေနဲ့ဒီလို H rating system တွေကိုကောင်းကောင်းနားလည်ထားသင့်ပြီးတော့ကလေးသူငယ်တွေကိုကြက်ကြက်မတ်မတ်နဲ့ဒါမျိုးလေးတွေကိုကျွန်တော်တို့လုပ်ပေးသင့်ပါတယ်ပေါ့နော်
ဆိုတော့ကျွန်တော်ဒီနေ့အဓိကပြောပြပေးခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့ social media app တွေရဲ့ H rating တွေပဲဖြစ်ပါတယ်ဆိုတော့ social media app တွေကိုကျွန်တော်ဒီနိုင်ငံမှာလည်းလူတွေတော်တော်များများကိုကျွန်တော်အသုံးပြုနေကြတယ်ဒါပေမဲ့ကျွန်တော်တို့ဒီ H rating တွေရှိကြောင်းကိုကျွန်တော်တို့သိပြီးတော့သတိပြုမိလေမရှိကြဘူးပေါ့လေဆိုတော့ကျွန်တော်ကဒီနေ့ဗီဒီယိုမှာလူသုံးအများဆုံး social media app 10ခုရဲ့ H rating တွေအကြောင်းကိုပြောပြပေးခြင်းပါတယ်ဆိုတော့ပထမတစ်ခုကတော့ Facebook ပါ Facebook ကကျွန်တော်ဒီနိုင်ငံမှာလူသုံးအများဆုံး social media app တစ်ခုလည်းဖြစ်တယ်ဆိုတော့ကလေးငယ်တွေကိုလည်းကျွန်တော်တို့ဒီတိုင်းဖုန်းပေးပြီးတော့ဒီ Facebook တွေပါပုတ်ခိုင်းထားလေးရှိတယ်ဒါပေမဲ့ကျွန်တော်တို့ Facebook ရဲ့ H rating ကတော့13 plus ပါဆိုတော့73နှစ်အောက်ကလေးသူငယ်တွေအနေနဲ့အသုံးမပြုသင့်သေးပါဘူးဆိုတော့နောက်ထပ်တစ်ခုကတော့ Instagram မှာ Instagram ရဲ့ H rating ကလည်း13 plus ဖြစ်ပါတယ်ဆိုတော့ဒီ73နှစ်အောက်ကလေးတွေအသုံးမပြုသင့်သေးဘူးပေါ့ဆိုတော့နောက်ထပ်တစ်ခုကတော့ကျွန်တော် Snapchat ပါ Snapchat ရဲ့သူရဲ့ H rating ပေါ့လေ Snapchat ရဲ့ H rating ကလည်း13 plus ဖြစ်ပါတယ်ဆိုတော့73နှစ်အောက်ကလေးတွေအသုံးမပြုသင့်သေးဘူးနောက်ထပ်တစ်ခုကတော့ Twitter ပါ Twitter ကတော့17 plus ဖြစ်ပါတယ်သူက adult only ပါဆိုတော့ဒီ Twitter ကိုတော့ဒီကလေးသူငယ်တွေလုံးဝအသုံးမပြုသင့်သေးပါဘူးဆိုတော့နောက်ထပ်တစ်ခုကတော့ LinkedIn ပါ LinkedIn ကတော့ကျွန်တော်တို့ဒီအလုပ်ကိုင်နဲ့ပတ်သက်တဲ့ software တွေဆိုတော့ကျွန်တော်တို့အရွယ်ရောက်ပြီးသား17 plus ပေါ့လေသူရဲ့ rating ကလည်းဆိုတော့အရွယ်ရောက်ပြီးသားသူတွေပဲအသုံးပြုသင့်တဲ့ application တစ်ခုဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ Pinterest ပါ Pinterest ကတော့ကျွန်တော်တို့သူရဲ့ rating က12 plus ဖြစ်ပါတယ်ဆိုတော့12နှစ်အထက်တွေအသုံးပြုလို့ရမယ်ဆိုတော့နောက်ထပ်တစ်ခုကတော့ Reddit ပါ Reddit ရဲ့ rating ကတော့17 plus ဖြစ်ပါတယ်အဲဆိုတော့ Reddit မှာလည်းကျွန်တော်တို့အများဆုံးအဖြစ်ကျွန်တော် adult content တွေတင်တာများတယ်သူ forum တွေပါတယ်နဲ့စကားပြောတာတွေကလည်းကျွန်တော်တို့ ਨੇ လူကြီးပိုင်းတွေနဲ့ပို့ပြီးတော့ပတ်သက်တယ်ဆိုတော့သူရဲ့ rating ကတော့7 plus ပါဆိုတော့နောက်ထပ်တစ်ခုကတော့ TikTok ပါ TikTok ကတော့သူရဲ့ rating က12 plus ဖြစ်ပါတယ်ဆိုတော့12နှစ်အောက်ကလေးအနေနဲ့ဒီ TikTok ကိုကျွန်တော်ငြိမ်ပြီးရောပေါ့လေအဲ့လိုပေးထားတာမျိုးတွေကျွန်တော်မလုပ်သင့်တော့ဘူးဆိုတော့နောက်ထပ်တစ်ခုကတော့ WhatsApp ပါ WhatsApp ရဲ့ rating ကတော့16 plus ဖြစ်ပါတယ်ဆိုတော့ WhatsApp ကတော့ကျွန်တော် chatting app ပေါ့လေဆိုတော့သူ့ရဲ့ rating က16 plus ဖြစ်ပါတယ်ဆိုတော့နောက်ထပ်တစ်ခုကတော့ Discord ပါ Discord ရဲ့ rating ကတော့13 plus ဖြစ်ပါတယ်ဆိုတော့ဒါတွေကတော့ကျွန်တော်တို့နေ့စဉ်အသုံးပြုနေတဲ့ social media app တွေရဲ့ rating နဲ့အတန်းကန့်သတ်ချက်တွေအကြောင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကတော့ကောင်းခံနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်